ဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနာယူချိန်လေးပါ။အော်သူတို့ City Home နဲ့တွေ့သွားတာကိုမင်းမရှိပဲအိပ်စက်ဖို့မဖြစ်နိုင်လို့ပါ။ City Home Spray မွေးရ7 TV ပရိသတ်ကြီးမင်္ဂလာပါရှင်။ဒီမိုးလွင်တဲ့စကားလက်စုံဆိုတဲ့အစီအစဉ်တစ်ပတ်ကြာလို့လာပြန်ပါပြီ။ဒီတစ်ခါမှာတော့ပရိသတ်တွေဘသူနဲ့စကားလက်စုံကြောက်မယ်ဆိုတာကိုသိချင်မယ်လို့ထင်ပါတယ်ရှင်။လူငယ်တွေကြားထဲမှာလူလတ်ပိုင်းလူကြီးပိုင်းတွေရဲ့ကြားထဲမှာပျော်ရွှင်စရာဟာသတွေနဲ့တွေ့ဘဝကိုဖြတ်တန်းကျင်နေဆိုရင်တကူးတကရှာပြီးတော့ဖတ်ရတဲ့စာရေးဆရာတစ်ယောက်ရှိပါတယ်။ကလောင်ရှင်တူရှိပါတယ်။ဟာသတွေကိုရေးတတ်တဲ့သူပါ။လူရှင်တော်တစ်ယောက်မဟုတ်ပါဘူး။စာရေးဆရာတစ်ယောက်ပါ။ကလောင်ရှင်တစ်ယောက်ပါ။ဟုတ်ကဲ့အားလုံးသိကြတဲ့အတိုင်းပဲသူ့ရဲ့ဝတ္ထုတွေရုပ်ပြတွေဇာတ်လမ်းတွေကနေပြီးတော့ရုပ်ရှင်တွေအထိဖြစ်သွားပြီးတော့အောင်မြင်ပေါက်မြောက်တဲ့ရုပ်ရှင်ကားတွေအများကြီးရှိခဲ့ပါတယ်။ဒါလို့ဆိုရင်တော့ပရိသတ်ကြီးသိပြီလို့ထင်ပါတယ်ရှင်။ဟုတ်ကဲ့ကြောက်တင်မုန်းနေနဲ့မိုးထားတဲ့အိမ်ဘလူးအဆရှိတဲ့ရုပ်ရှင်တွေကိုဖန်တီးခဲ့တဲ့ဆိုင်းဆရာကလောင်ရှင်အကြည့်တော်ပဲဖြစ်ပါတယ်ရှင်။ကျမတို့အခုစတင်ပြီးတော့စကားလက်စုံကြပါတော့ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါမောင်မ။ဆရာကြီး။ဟုတ်။ဒီညဘယ်သူလာခုံးလဲလို့စောင့်နေနေဆရာကြီးရဲ့လား။เออซินอจีวาเรโหคณะลีโคยะไล่ชินน่ะกูอ่ะแต่มันตรอดีโคมาซะแล้วไม่ไล่တော့โอเคเสียอูลาไม่โคไล่ดันเนี่ยจม้าแล้วกูปิวอีขึ้นไปอ่าอะมาเนี่ยอิญเนี่ยไอ้สึกกูปองก้าวมาเสียเสียเนี่ยจม้าเราเนี่ยไม่ตื่อดาตลอดจาบาตลอดจาบาเออเดี๋ยวๆปวยล้านตะเบียนคันตาเนี่ยเราตื่อบามัมโมจนเปลี่ยนตริยามัมโมอกูจนเราก็เปลี่ยนไปแล้วหมอจวนနိုင်บาลุเลยซะอิญเนาะမမမကျွန်တော်အင်တာဗျူးလုပ်ဖို့ဒိတ်တွေချိန်ရတာအာမမမအားဘူးဆိုကျွန်တော်အဆောက်ရအခုတော့ဘယ်ရမလဲမမကကျွန်တော်ပြန်ဒိတ်ရအရင်တော့ဆရာကကျွန်တော်အင်တာဗျူးခဲ့တာဟုတ်တယ်ဆရာနေနေအင်တာဗျူးခဲ့ပါတယ်ဟုတ်ကဲ့ရပါတယ်ဟောဘောမှာအခုလိုတုံ့လှဲ့လေးတွေရှိရတာမှတ်တရပါတော့ဆရာအမှတ်တရပါဆရာအဲ့တော့ဆရာကကိုကြီးနာမည်နဲ့နော်ကကိုကြီးကတော့နာမည်နဲ့ဟုတ်ကဲ့ဆရာကပြောင်းလဲသွားပြီအခြေရောဖြစ်သွားပြီမမမကတော့မမမပါပဲဆရာကောင်းပါတယ်အရင်တော့လည်းအပြူကြီးကူလည်းအပြူကြီးအပြူကြီးအဲ့ဟုတ်ကဲ့ဆရာအခြေရောဆိုတာကျွန်တော်တို့စာဖတ်သူတွေရုပ်ရှင်ကြည့်တဲ့ပရိသတ်တွေကလို့ယတ္တလေးတွေနဲ့ပေးစွမ်းနိုင်တဲ့မနောဒီဟာတရားကိုရွှင်စေတဲ့ဆိုင်ဆရာဖြစ်ပါတယ်ဆရာကြီးအခုလိုမျိုးရည်ရွှင်ရလေးနဲ့စတာတကယ်ကိုအမှတ်တရဖြစ်ပါတယ်အရင်တည်းကဆရာအင်တာဗျူးတွေရတယ်ကြီးဆရာလေးတွေအများကြီးပါတော့ကျွန်မဆရာကိုတွေ့ရင်ဆရာကျွန်မကိုထပ်မဗျူးသေးဘူးလားလို့ခဏခဏမေးရတာဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်မမမဒီလိုရှင်မမမအမြဲပြောတတ်တယ်အာဆရာကျွန်မနာမည်ထည့်မရေးဘူးလားဆိုဒါလို့လေဆိုမမအမြဲပြန်ပြောရဲဟာကျမနာမည်ထည့်မရည်သေးလို့ပြောတာလေဒါအမှတ်တရပါရည်စီတင်လို့ပါဆရာဟုတ်ကဲ့မှတ်မိပါတယ်ဆရာဟုတ်ကဲ့ဟိုဟိုတနေ့ကလည်းဆရာရေးထားတာလीမဖတ်လဲသဘောကျတယ်ကျမတော့ like လုပ်လိုက်သေးတယ်ဟုတ်အင်းနဲ့တယောက်ထဲနေရတာကိုကဘယ်လိုသဘောကျနေမှာမသိဘူးစိတ်ချမ်းသာတယ်ရတာဟိုဘောနသူများလူဟိုကျန်တဲ့လူတွေကိုပြောပြလို့မရဘောနသူရတော့အဲဘသူမဆူအရွယ်ရောက်လာလို့ရှင်ကိုချစ်တဲ့လူနဲ့အင်တာဗျူးချင်တာတော့အမှန်ပါဘသူမဆူလေအဲမမမလေးနော်ကျွန်တော်လည်းအင်တာကိုချစ်တဲ့လူနဲ့အင်တာဗျူးချင်တယ်ကိုချစ်တဲ့ကလေးလေးတွေမွေးချင်တယ်ဒါပေမဲ့သူတို့အင်တာပြန်ဗျူးလိုက်တဲ့အချိန်မှာတရက်လောက်လူဗျူးအဗျူးပြန်မဖြစ်ချင်တဲ့လူမရှိဘူးဒီရောအဲ့တော့ဒီတိုင်းနေလိုက်တာကောင်းပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာအနေနဲ့နောက်ထပ်ဒီကဏ္ဍလေးတွေကိုဖော်ကြည့်ရဲစာအုပ်တုပ်လောက်တော့ထပ်ရေးရအောင်မယ်ဆိုတော့ကျွန်တော်ကြိုးစားပါမယ်။နောင်တများနေအိမ်အောင်ဆိုပြီး။နောင်တများနေအိမ်အောင်အခုချိန်ကတော့အိမ်အိမ်အောင်မပြုတ်ခင်အဲသူများကိုကြည့်ပြီးတော့နောင်တရတော့ဟုတ်ကဲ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 ့ဒါကတော့ဘဝမှာလေကောင်းတဲ့ချက်တွေရောမကောင်းတဲ့ချက်တွေရောရှိနေတာပါပဲ။ဒါပေမဲ့ကျမတို့ဆရာတို့ကတော့ကိုယ့်ဘဝနဲ့ကိုယ်နေဦးပြောနေတော့လေသူများတွေကဟုတ်ရဲ့လားလို့လည်းထင်တော့ထင်ကြတယ်။ဒါပေမဲ့ကောင်းတော့မကောင်းလေအိမ်အောင်တော့ပြုတင်တာရောနောက်မဟုတ်လို့ရှင်ကျွန်တော်တို့ယူရစိတ်ကူရှိလို့ရှိရင်ဘာမှမကဘာမှလူမျိုးတုံးတော့ဟုတ်ကဲ့ပါမမလည်းကြိုးစားလို့ရပါတယ်ဆရာအားပေးရအတွက်ကျွန်မကြိုးစားလိုက်ပါပါဆရာဟုတ်ကဲ့ပါဆရာဆရာရဲ့စာရီကိုဖတ်ကြတာပြောစရာလည်းကောင်းနေရည်စရာလည်းကောင်းနေနောက်ပြီးတော့စကလုံးသုံးနှုံးနေနဲ့ဒီဖွဲ့တီထားတာလေးတွေကလည်းတကယ်ကိုသုတရတမြောက်တော့ကျွန်မလည်းအရင်သဘောကျပါတယ်ကြောက်တင်မုန်းနေနဲ့မူးထားတဲ့အိမ်ဆိုလို့ရှိရင်ကျွန်မကိုယ်တိုင်ရုပ်ရှင်ကိုလည်းတွားကြည့်ဖြစ်ပါတယ်အဲ့ထဲမှာတေးဥဆောင်တဲ့သူတွေကလည်းဟိုဟိုဆရာနဲ့ဟိုဘာရေးထားတာ ਨੇ ကွက်တီပဲပေါ့နော်အတိုက်ပဲပေါ့ကျွန်တော်အဲ့ဒီဇာဟုကကျွန်တော်မိသားစုဇာဟုကအခုကျွန်တော်နဲ့အတူတူပါလာတာတော့ကျွန်တော်ဥထုတွေအဲစက်ကဲစီကျန်တဲ့မတ်ချော်ရဲ့သားတွေပေါ့အဲအဲ့လိုလိုမျိုးသူတို့တွေကတော့အရွယ်တွေရောက်လာကြတယ်ရောက်လာကြပြီပေါ့ဆရာရဲ့တူတွေပေါ့ကျွန်တော်ရဲ့မတ်တရားတွေပါဟုတ်ကဲ့ပါအကြောင်းလေးကျွန်တော်ရေးတာဟုတ်ကဲ့ပါဆရာအဲ့ဒါတော့ကျွန်မဝိထုတော့မဖတ်ဘူးရုပ်ရှင်ပဲကြည့်ရတာပေါ့နော်ဒါပေမဲ့တချို့သောစာဖတ်ပရိသတ်တွေကျွန်မရဲ့အတိုင်းဝိုင်းကသူတွေချူပြောတာကတော့
ပရိသတ်တွေအနည်းနဲ့ပြောတာတော့တချို့ဆိုဝိတ္ထုကိုဒီအာဘာတရားနဲ့နော်ယေရှုရဲ့မောဘရခါယတာရိဆုံးဖီးနဲ့ဖတ်ပြီးတဲ့အခါမှာရုပ်ရှင်ကိုကြည့်လိုက်တဲ့အခါမှာရုပ်ရှင်ကပေါ့သွားတယ်လို့ပြောပါတယ်ပြောတော့ပြောကြပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒါမှတ်တမ်းတစ်ခုပါပဲမမှုရင်ကျွန်တော်တို့ကဒီဟာကိုလုတ်စာဥပမာလုတ်ထားပြီးရုပ်ရှင်ပုံမှာကျွန်တော်တို့ film ပုံမှာမှတ်တမ်းရှိသွားတာပေါ့နော်တကယ်လို့တစ်ချိန်ချိန်မှာကျွန်တော်တို့အသက်တည်သွားပြီးဖြစ်ဖြစ်နောက်နှစ်ပေါင်းများစွာဖြစ်ဖြစ်ပေါ့နော်စာဥပမာလည်းမှတ်တမ်းရှိတယ်ရုပ်ရှင်ပုံမှာလည်းမှတ်တမ်းရှိတယ်ဆိုရင်တော့ကောင်းတယ်မကောင်းတယ်ကျွန်တော်တို့ဘာမှမပြောလို့တော့ဒါပေမဲ့ဒီဟာတော့ပြောစရာကောင်းတာပေါ့နော်မှတ်တမ်းတစ်ခုဟုတ်ကဲ့ပါရှင်ဆရာဖန်နီးရဲ့ဇာတ်ရေးဆရာတယောက်အနေနဲ့ဖန်နီးရှင်တယောက်အနေနဲ့ဟိုဝိတ္ထုလောက်ပြည့်သက်တရားမကြက်ရကောင်းလားဟိုဘလို့များပေါ်တော့လဲဆိုတော့စိတ်ယူတော့မရှိဘူးပေါ့နော်မရှိပါဘူးကောင်းပါတယ်ဆရာအဲ့ဒါကောင်းဖန်နီးတဲ့သူတွေကဒါကိုယူပြီးတော့နောက်ထပ်အသွင်တစ်မျိုးနဲ့ပြန်ရသဘောတဘာဝမတူတာပေါ့နော်ကျွန်တော်ဇာတ်ရေးဆိုတာလူတယောက်ဟိုနှစ်ခုဇာတ်ရေးပြလိုက်တယ်ဇာတ်ကြောင်းကြီးနဲ့ရေးပြလိုက်တယ်တော့ဖတ်ပြီးတော့မှပင်လကန်းဆက်ဖြစ်ဒီမမှုဒီအဲဘလူမျိုးလေးနဲ့အဲဘလူအင်ကြီးလေးဟိုတည်းဆိုမမှုကကို့ဖတ်တဲ့ကိုစလုံးပြန်ပြီးတော့ပုံဖော်တာဟုတ်ဟုတ်အဲ့တော့ကို့အုံနောက်ကိုမြင်ရတယ်ရုပ်ရှင်ကြတော့ကျွန်တော်တို့မျက်လုံးပုံဖော်ရတာလေတိရလာဒီကြည့်နေတဲ့ဟာကိုပုံဖော်ရတာဆိုဒီအုံနောက်ကိုပုံဖော်ရတယ်မျက်လုံးပုံဖော်ရတယ်ပုံသဏ္ဍာန်မတူဘူးမတူတော့အဲ့ဒီရုပ်ရှင်ကြည့်တဲ့လူတွေကသူတို့ကဘာဖြစ်လဲဆိုတော့ဇာတ်ဥဖတ်ပြီးရဲ့အဲရုပ်ရှင်ကြည့်ရင်မကျေနပ်ဘူးဇာအမှန်တော့တူထားတယ်သူဖတ်လဲဟုတ်တာပေါ့သူတွေးရတာဇာကြောင့်ကြည့်ပြီးတော့မင်းသမီးဆိုကိုပဲဟဲ့ဟုတ်တယ်ဇာဥမှာဇာရေးတည်ရလားဟုတ်တယ်မင်းသားဆိုအဲသူပဲဟဲ့အဲ့အဲ့တိုင်းပဲသူတို့ကရုပ်ရှင်ကြည့်တော့မဟုတ်တော့မဟုတ်တော့တဲ့အချိန်မှာသူတို့မှမကျေနပ်မှုရှိလာတာပေါ့နော်ကျွန်တော်တို့အဲ့လိုပဲသဘောထားပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါအရင်တော့ကစာပေစာနယ်စင်းတွေမှာဆရာတာဝန်တွေထပ်ဆောင်နေပြီးတော့တခြားသောကလောင်နာမည်တွေနဲ့တာဝန်ထပ်ဆောင်နေတယ်ဆရာအကြည်တော်လို့နာမည်ကိုယူပြီးတဲ့တကာလနောက်ပိုင်းမှာပို့ပြီးတော့ဟာတာအကြောင်းအရာလေးတွေရေးလာတယ်ပေါ့နော်အဲ့ဒီအကြောင်းအရာလေးနဲ့ဆက်လင်းပြီးတော့ဆရာနည်းနည်းလေးပြောပြပေးပါလားဟုတ်ကျွန်တော်အဲဒီအမားတို့နဲ့မမူတို့နဲ့တွေ့တဲ့အချိန်မှာကျွန်တော်စာနယ်စင်းမှာလုံနေတယ်ပေါ့နော်အဲ့ဒီကဟိုပြောကြပါရဲကြည်တော့ဒီကောင်လေးကတော့မဆိုးဘူးကွာအားလုံးကမမူတို့လည်းကျွန်တော်အင်တာဗျူးလည်းလက်ခံတွေ့ဆုံပြီးတယ်အဲ့တော့အဲဒီပုံမဟုတ်နဲ့ဒီကတော့တော့ PDP စုပ်လည်းဖြင်းဖြင်းနေတယ်ဒါပေမဲ့ကျွန်တော်လည်းစကားပြောတဲ့အခါမှာအဲ့ဒီဟာတွေကလည်းအမှတ်တရတွေပေါ့နော်ကျွန်တော်တို့မှကြံခဲ့ဟိုအများကြီးတော့ကြိုးစားခဲ့ရတာပေါ့နော်ဒီနေရာရောက်ဖို့အတွက်ကိုဟိုလူတယောက်မှဟိုဖြစ်လာတယ်ဆိုတာလူတယောက်ဖြစ်လာတယ်ဆိုတာအလကားတော့မဟုတ်ဘူးပေါ့နော်သူ့ဖက်ကလူဟုတ်တယ်ဟိုတခုခုကောင်းမွန်တဲ့အတူတူရှိမှကောင်းမွန်တဲ့လှူဆောင်မှုတွေရှိလို့သာဒီလိုနေရာမျိုးဒီလိုနေရာမျိုးရောက်တာပေါ့နော်အချို့တွေကတော့အဲထင်ကြရတယ်ပေါ့ဥပမာစမ်းပေါ့နော်အဲစမ်းစမ်းကောင်းတယ်ဟုတ်ကဲ့ကျွန်တော်ပြန်စဉ်းစားကြည့်တယ်တခါလေကျရင်ဇန်ကောင်းတာလည်းဖြစ်နိုင်တယ်ဇန်ကောင်းတဲ့လူတွေလည်းတခါလေကျရင်ထထတောက်လာတာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီနှိရှိလာများနေဘူးအတွက်ကတော့ဇန်မဟုတ်တော့ဘူးဒီဟာကအလုတ်ပဲအလုတ်ပါဟုတ်ပါတယ်ကံလို့ပြောကြတယ်ကံဆိုတာအမှန်တော့အလုတ်ပါပဲဟုတ်ကဲ့ဒီတော့လေကံဆိုတာကျွန်တော်မြင်လာတော့အလုတ်ပါပဲဟုတ်ကဲ့အလုတ်ကောင်းမှကံကောင်းတာလေဒီဟာလားကျွန်တော်ကတော့အဲ့လိုမျိုးပဲမြင်မိပါတယ်အဲ့တော့ကျွန်တော်တို့အများကြီးဟိုကျူသာခဲ့ရတာပေါ့နော်အဲ့တော့ဆိုလို့ချင်းမမှုဆိုလို့ချင်းလည်းနာမည်ကြီးစားလေးပေါ့အဲအမှတ်တရပေါ့နော်ကျွန်တော်တို့ကလည်းအဲ့ဒီကျူသာတုံးကလာပေါ့နော်ဟုတ်ကဲ့ပါဆရာစုံခဲ့ရနောက်ပြီးတော့ကျွန်တော်အကြည့်တော်အနေနဲ့စာရေးရပေါ့နော်စာရေးတဲ့အချိန်မှာအဲ့မှာကျွန်တော်အဲ့ဒီအတိုင်းဝမ်းမှာကျွန်တော်အကုန်လုံးနှံ့ဆက်အောင်နေခဲ့ပြီးဟုတ်ကဲ့အမှားစာရေးလည်းအများဒီဖတ်ပြီးပြီးဒီဒီစာနယ်ဇင်းမှလည်းကျွန်တော်လုတ်ခဲ့ပြီးပြီးလုတ်ခဲ့ပြီးပြီးအားလုံးကြည်ပြုံပြီးဆိုတဲ့အချိန်ကျမှကျွန်တော်စာထားရတာဟုတ်ကဲ့အဲ့ဒီအချိန်ကျတော့ဟိုစာဥတီပုံမှလည်းဟိုလူတိုင်းသိနေကြပြီကျွန်တော်အဲအတိုင်းဝိုင်းမှပေါ့နော်သူကတော့ဒါကတော့ကြောင်လို့မရဘူးဒီလူကတော့နာမည်ကြီးလာမှဆိုပြီးတော့လည်းဖြစ်လာတာဟုတ်ကဲ့ဟုတ်ကဲ့ဟိုလောလောကူကူတော့မဟုတ်ပါဘူးမဟုတ်ပါဘူးဒါပေမဲ့ဆရာအကြည်တော်ဆိုတဲ့နာမည်နဲ့ဟာတနဲ့ပျော်စရာလေးတွေကိုပို့ပြီးဖန်တီးဖြစ်တာဆရာရွယ်ချက်တစ်ခုခုနဲ့ဒီနာမည်နဲ့ဒီ line ကိုတည်တည်ချာချာသွားမယ်လို့ဖန်တီးခဲ့တာလားဒါမှမဟုတ်ရင်လူတွေကိုဒီ line လေးနဲ့ service ပေါ့ဆာမူလေးပေးခြင်းလို့လုပ်ခဲ့တာလားကျွန်တော်မှအဲ့ဒါအပြည့်စုံပါပါတယ်ကျွန်တော်ကိုယ်တိုင်ဟာတကိုကြိုက်တယ်ကျွန်တော်ကြိုက်တာမို့ကျွန်တော်တမိသားစုလောဟာတာကိုကြိုက်တယ်အဖေကအဲ့လိုဇာမွေးဖြစ်နေတဲ့အချိန်မှာဟာတာကတင်တယ်အဲ့ဇက်ကကောင်းတယ်ဆိုလို့ချင်း
ရတယ်မင်းရုပ်ရှင်သွားကြည့်ပါအဲ့လိုမျိုးပေါ့နော်အဲစာအုပ်ဆိုလို့ရှိရင်တူဖတ်သူဝယ်ပြီးတယ်မင်းဒီစာအုပ်တော့ဖတ်ရမှာတော်တော်ဆွေးပေါ့ကျွန်တော်တို့များလို့ပတ်လို့ဒါလေးရတော့မင်းဖတ်တင်နေတယ်ဟာမျိုးနောက်တကယ်ကျွန်တော်တို့လုပ်တဲ့အချိန်မှာမဟုတ်ဘူး2000ခုနှစ်မှာဆိုဆရာတာမင်းတို့ဘာလို့တအားနဲ့မကြီးနေ post modern ပေါ့ကျွန်တော်တို့လည်းခင်တယ်ဒါပေမဲ့ကျွန်တော်ရဲ့တတိယဘာလဲဆိုတော့ဟာတာတတိယပေါ့အဲဒီတတိယလေးကိုပဲကျွန်တော်ထုတ်ပြီးတော့သုံးဘာလို့လဲကျွန်တော်ဟာတာကိုပဲဟိုကောင်းမွန်စွာဖန်တီးနိုင်မယ်ဆိုတာကျွန်တော်ကိုယ်တိုင်သိတယ်အဲ့တော့ကျွန်တော်ဒီဟာတာလမ်းကြောင်းယူတယ်နောက်ကနမှတ်မှုပြောတဲ့စကားအတိုင်းပဲသူများအတွက်လိုအပ်ချက်အတွက်လှုပ်လာဆိုလို့လေအဟားလေကျွန်တော်လှုပ်တယ်ဘာဖြစ်လို့လှုပ်လဲဆိုအဲ့ဒီအချိန်နဲ့ကျွန်တော်မှရှိတဲ့စိတ်ကူကမြန်မာနိုင်ငံလူတွေရည်တက်ဖို့လိုတယ်ဆိုတာကျွန်တော်ဟုတ်တယ်ဟုတ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကခက်ချက်ကြီးဖြစ်နေတာဟုတ်ကဲ့အဲဘယ်နေရာကြီးကြီးရည်စရာမကောင်းတဲ့အချိန်ကြီးမှာရှင်းနာစရာအဲရှင်းနာစရာကြီးဖြစ်နေတဲ့အချိန်မှာအကြီးတော့ဆိုဒုံးကိုထွက်လာတော့အကုန်လုံးကကျွန်တော်ကြည့်ပြီးတော့ရည်စရာအဲ့ဒါဟောကျွန်တော်အရန်ကုန်ယူဟုတ်ကဲ့ပါဆရာကျွန်တော်ဇာဘပရိသတ်နေနဲ့အာကြီးတော့ပေါ်တော်တော်ကြီးတယ်ဘာပဲပြောပြောကျွန်တော်အကုန်လုံးကိုကျွန်တော်လက်ခံဘာလို့လဲဆိုတော့အဲ့ဒီအချိန်မှာလူတွေရည်တက်ဖို့ကအမှန်တမ်းလူအပ်တယ်ဆက်အဲ့ဟောက်လေကျွန်တော်တင်းပြီးတယ်အဲ့ဒီအိတ်တော့ကျွန်တော်ဟာတာကိုဖန်ပြီးတယ်ဒါမှတနိုင်ငံလုံးကြီးတဲ့အချိန်မှာကျွန်တော်ရဲ့ညီမကြီးအောင်မြင်တယ်သူလူတိုင်းကကျွန်တော်ဘယ်လိုပဲပြောအာဒီကောင်ငပိုးပါကွာပေါ်တော်တော်စာကြီးတယ်ပဲပြောပြောဘာပဲပြောခစ်တစ်ခုမှကျွန်တော်တစ်ချိန်လောက်ရည်ဘူးတယ်သူစိတ်ထဲမှာဒီဖြစ်စဉ်တွေစိတ်ဖြစ်စဉ်မှုတစ်ခုပျောက်သွားရင်ဒါကျွန်တော်ရည်ရချက်အောင်မြင်တယ်လို့ပျောက်တာပေါ့ဆရာတကယ်လည်းအထပျောက်ပါတယ်ဟုတ်ကဲ့ဆရာအခုလိုမျိုးပေါ့နော်ဟိုအကြည်တော်ဆိုပြီးတော့စလိုက်တဲ့အရွယ်ကဘယ်တက်ရွယ်လောက်ဖြစ်မလဲဆရာကျွန်တော်စပြီးတော့လုတ်တဲ့အရွယ်ကတော့နည်းနည်းငယ်မယ်ကျွန်တော်24နှစ်မှရန်ကုန်မြို့စပြီးတော့ဒီအလုပ်ကိုလုပ်မယ်ဆိုပြီးတော့ထွက်ပြေးလာတယ်ဒါပေမဲ့20နဲ့နောက်လေးနှစ်ကြာတော့28နှစ်မှကျွန်တော်ဒီစာနယ်ဇင်းလေးကိုရောက်တယ်အဲ့ဒီအချိန်မှာအမှုရုံးနဲ့အင်တာဗျူးလုပ်တဲ့ဟာလေးအမှတ်တရတကယ်လုံးရဲ့အကြည်တော်အနေနဲ့လုံရင်ဝတ္ထုထွက်တာ32နှစ်အော်ဟုတ်ကဲ့ဒီလိုဖြစ်နေပါတယ်။ကောင်းပဲ။ဘာလို့ရည်စရာလို့ပုံမြင်တက်လာတဲ့အရွယ်လို့ထင်ဟုတ်တယ်။သူကအဲ့ဒီတိုင်ကြီးကတော့နည်းနည်းပို့ပြီးတော့ကျွန်တော်တို့30အရှိပိုင်းကနည်းနည်းပို့ပြီးတော့ဟိုထန်တဲ့အရွယ်ဟုတ်ဟာသားရည်တဲ့လူတယောက်ကရင့်ကျက်ဖို့လိုတယ်။ဟုတ်ကဲ့ပါဆရာ။သူကမရင့်ကျက်မှလူတယောက်ကိုခြေတော်နဲ့ခြေလိုက်လို့အဲ့လူထပြီးတော့လဲသွားတဲ့ဟာအဲ့ဒါဟာသားမဟုတ်ဘာလို့လဲဆိုတော့တစ်ဖက်သားရဲ့နာကျင်မှုထက်သွားတာပေါ့နော်။အဲ့ရောက်တီးဖို့အတွက်နည်းနည်းအသက်အရွယ်ရတာဘူးတော့ကိုကိုရိုင်းလည်းထိကြိုက်ခံစားဘူးဘူးတော့ကိုကိုရိုင်းခံစားမှုမှာဒါလေးကိုသိနေတာဟုတ်ကဲ့ပါဆရာကျွန်မလည်းဟာတာကိုအရင်ကြိုက်ပါတယ်ကျွန်မလည်းဟာတာတွေပြောရတာလည်းကြိုက်ပါတယ်ဟာတာဝတ္ထုတွေဟာတာရုပ်ရှင်တွေကြည့်ရတယ်ကြိုက်ပါတယ်ငယ်စဉ်ကဒါကြောင့်မကြည့်ရတော့ငယ်စဉ်တော့ဆိုဟိုကြည့်ရတာပေါ်တော်တော်နဲ့ဒီလိုဖြစ်လာမယ်တော့မထင်ဘူးလို့မျိုးတွေကပြောကြရှိတယ်ဒါပေမဲ့လည်းပေါ်တော်တော်လို့ထင်တဲ့လူတွေကပဲဒီလိုဖြစ်လာတော့ဆရာသူကပေါင်းသင်းဆက်ဆံရေးမှာအောင်မြင်နိုင်မှုအတွက်ရည်စရာပြောနိုင်မှု50ရာခိုင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဘာလို့လဲဆိုတော့လူတယောက်ကိုကြိတ်အောင်ပြောတယ်ဆိုတာသူစိတ်ကျဉ်းအောင်ပြောတယ်ဆိုတာအဲဒီဟာတာပါဝင်တာဟုတ်ပါရှင်သူဒီတိုင်းအလုပ်တစ်ခုဒီတိုင်းတက်တက်ပြောတာနဲ့ဆိုလို့ရှင်ရည်ရှင်းပွဲရှင်လေးနဲ့ပြောတာပို့ပြီးတော့ဟုတ်ကဲ့ပါရှင်ဒါဆိုရင်ကျွန်တော်တို့တွေကတော့ဂိုင်းခွက်လို့ရတာပါဟုတ်ကဲ့ဆရာဒါဆိုလို့ရှင်ပရိသတ်တွေလည်းအမှတ်တရလေးဖြစ်သွားအောင်မမို့အခုဆရာကိုမိကုန်လေးတစ်ခုမေးချင်ပါတယ်ဒါကတော့ဆရာစပြီးတော့ပေါ့နော်မမို့နဲ့70TV အတွက်တမိုးလင်း Talk Show ရှိတယ်ဆိုပြီးဆရာအိမ်ကနေစထွက်လာတဲ့အချိန်လမ်းတစ်လျှောက်အခုဒီ70ကိုရောက်လာတဲ့အချိန်ပြီးတော့အခန်းတကားဖွင့်ပြီးဝင်လာပြီးတော့အခုထိုင်လိုက်တဲ့အချိန်ရဲ့ကြားထဲမှာပေါ့နော်ဆရာဘယ်လိုမျိုးရည်စရာနဲ့ဟာတာလေးတွေများတွေးမိဖြစ်မိခဲ့ပါလို့ရှင်အဲ့ဒါတော့သူမြင်တတ်တဲ့အမြင်ပုံမှာမူတည်တာပေါ့နော်အဲပထမဆုံးကျွန်တော်အောက်မှာတွေကရောင်းလလင်းနဲ့ပြီးတော့ဒီတဲ့ဝင်လာတော့ကျွန်တော်မာဖီးယားဂိုင်းကိုမြင်ရတော့လို့အားလုံးအနှံ့ရောင်နေနေရင်မြင်ရအလန့်တော့လန့်တော့ဒီရလဲအမှန်ဆိုလို့ရှိရင်တော့တယောက်ယောက်ကဖြူလေးနဲ့ကျွန်တော်တို့ကြိုတင်တာပါလေပြီးရတာနော်အဲ့ဒါလည်းကျွန်တော်ကောင်းပါတော့နော်ဟုတ်ကဲ့ဆရာအခုဒီမှာမမ်ဘူကြီးကထိုင်နေတော့ဒါလည်းအနှံ့ရောင်ကြီးနဲ့ပဲဒါမာဖီးယားတော့မဟုတ်ဘူးနော်ဆရာမော်ဖီးယားပေါ့ဆရာဟုတ်ကဲ့ပါဆရာအခုလိုမျိုးပြပြပေးတာကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုကတော့ဆရာအခုလိုမျိုးဟာတာအရေးသားလေးတွေရင်းနေပေါ့နော်ပျော်ရွှင်ပြီးတော့ကိုယ့်ရဲ့ဘဝကိုနှစ်သက်နေတယ်ခြေနဲ့နေဆိုတာလေဆရာရဲ့ပုံစံလေးတွေမှာလည်းတွေ့ရတယ်ဆရာနဲ့ဘဝလူတွေဖြစ်တဲ့ကျမတို့တွေနောက်တခြားသောပေါ့နော်အမျိုးသမီး single တွေရလည်းပဲဆရာကိုအားပေးနေပျော်ရွှင်နေကြပါတယ်ဒါကြောင့်မို့လို့ဆရာအနေနဲ့ပေါ့နော်အခုလိုပဲပျော်ရွှင်ရီမောစွာနဲ့ပဲလူပြိုကြီးလှုပ်သွားမှလားဒါမှမဟုတ်လို့ရှိရင်ဒီအခြေအနေတစ်ခုကိုပဲပျော်ရွှင်ရီမောစွာနဲ့ပဲအဲနောက်ထပ်ဘဝတစ်ခုကိုပြောင်းလဲဖန်တီးမှလားဆိုတာလေးကိုလည်းပြဿနာတရားပြောပြပါဦးရရင်တော့ယူချင်တာပေါ့ရပါတယ်ဆရာရေမဟုတ်ရတယ်ဆိုတာတမျိုးတော့ရှိတာပေါ့နော်
ကျွန်တော်တို့ကျွန်တော်တို့อ่ะတကယ်နေခြင်းတလို့နေဘောဖွဲ့စီပုံကဟိုသူများတွေနဲ့မတူစနစ်တကျမရှိဘူးဗောနော်အခုဒီဝိုးပုံစားပုံအားဆိုကျွန်တော်တို့อ่ะစနစ်တကျမရှိဒီလူမျိုးလူတယောက်ကိုစိတ်နိုင်တဲ့မိမတယောက်ပေါ့နော်မိမချောတယောက်ရှိပါမလားပေါ့နော်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ပြန်ကျင်းနေတဲ့မိမချောကျွန်တော်သိခန့်နိုင်တဲ့မိမချောရှိပါမလားဆိုတော့အားရတော့ရှားတယ်ဟိုယူမဆင်းတော့ရှိတာပေါ့အဲအဲ့လိုမျိုးပေါ့နော်အဲမမမူကျင်းနေတဲ့ယောက်ျားကျော်အဲမမမူသိခန့်နိုင်တဲ့ယောက်ျားဖြစ်ပါမလားဒါမှမဟုတ်လို့ရှိရင်အဲ့ဒီယောက်ျားဟိုယောက်ျားကျော်ကတော့မမမူသိခန့်နိုင်ပါမလားဒါပြန်တွက်လိုက်လို့ရှိရင်တော့ဒီရလာယူစီရနဲသွားတော့အလိုပါပဲဆရာဒါဆိုတော့ပရိသတ်ကြီးကိုပြောပြလိုက်မယ်เนาะဆရာဒီလိုမှာလို့ပြောပြရအောင်ဒီလိုမှာဟုတ်ဟုတ်ကဲ့ပါဆရာနောက်တစ်ခုကတော့ဆရာအိမ်ဆိုတဲ့ဆရာရေးခဲ့တဲ့စာပေါ့เนาะအရင်လဲဟိုစိတ်ဝင်စားဆရာလဲကောင်းဆရာလဲကောင်းပါအေးအဲ့ထဲမှာဆိုလို့ရှိရင်လူငယ်ဘဝရဲ့ဒီနေရာနေတက်လာတဲ့လူငယ်တယောက်ရဲ့ကြိုးစားရုပ်ကံရတယ်ပေါ့အခုဆိုရင်ရန်ကုန်ဆိုတဲ့ရွှေမြိုတော်ကြီးကဒီမြန်မာနိုင်ငံတဝန်းကလူငယ်တွေဟုတ်အော်ဘလို့ခေါ်မလဲအားထားရမျော်လင့်ရဟုတ်နော်အရင်တော့ဆိုနိုင်ငံသားကိုသွားခြင်းနဲ့ဆိုရင်ရန်ကုန်ကလူတွေဖြစ်တယ်လို့ပေါ့နော်နေရလူတွေကရန်ကုန်တက်ခြင်းနဲ့ဆိုတာပုံများလာအများကြီးပဲလဲဆောင်းနေဆောင်းနေနဲ့နော်ဒီကြောင့်ဆွေမျိုးကြီးနေမှာနေနေလဲဆက်ချာယုံကန်နေကြတဲ့လူတွေအများကြီးရှိပါတယ်ဆရာတို့တို့ခွန်အားဖြစ်စီမဲ့အာစကားလေးတခုတော့မဟုတ်ဟာတာလေးပြောပြကျွန်တော်အိမ်စရဝတ္ထုမမှုမိတာကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဒီစာအုပ်လည်းပြန်ပြီးတော့ဒုတိယအကြိမ်ပြန်ထုတ်ဖို့စိတ်ကူရှိတယ်ကောင်းလိုက်တာဆရာဘာလို့လဲဆိုတော့ဒီအဲ့ဒီအစာကိုကျွန်တော်တချို့ကဟာပဝတ္ထုအနေနဲ့ဖတ်တယ်တချို့ကျတော့ဟိုတက်ကြံသဘောမျိုးဖတ်ကြတယ်တက်ကြံသဘောမျိုးဖတ်ကြတယ်ဆိုမမှုသိတဲ့အတိုင်းကျွန်တော်တို့ကဘာမှမဟုတ်ပဲနဲ့ခြေလွတ်လပ်လို့ဒီရန်ကုန်ရောက်လာတယ်လူပေါ့နော်အဲ့ဒီအချိန်မှာဘာစိတ်ကူဖြစ်နေလဲဆိုတော့အိမ်လေးတလုံးကျွန်တော်လိုချင်တယ်အိမ်လေးတလုံးဆိုတော့ကျွန်တော်တို့မိသားစုဟိုဘယ်လိုပြောလဲနွေးထွေးတဲ့အိမ်လေးပေါ့နော်အမိုးလေးပါအကာလေးပါဘလောက်ပဲကြက်ကြက်ကျွန်တော်တို့နေလို့ရတဲ့အိမ်လေးတစ်လုံးလိုချင်တယ်အဲ့ဒီစိတ်ကူမျိုးကအများတန်းရှိတယ်နောက်ကျွန်တော်တို့ပြန်စဉ်းစားကြည့်တယ်ရန်ကုန်ကကလေးလေးပြန်စဉ်းစားကြည့်တယ်ဘာဖြစ်လို့ဟိုကျွန်တော်တို့ကဒီလိုစူးစမ်းယူတို့ကဘာလို့မစူးစမ်းရသူတို့ကပြန်စရာအိမ်တစ်လုံးရှိတယ်သူတို့ကလုံးဝအခက်ခဲတစ်ခုခုကြုံတာနဲ့အာမလုပ်တော့ဘူးကွာမိဖအိမ်ပြန်စားမယ်ဆိုတဲ့ဟာမင်းတို့အနေနဲ့ကတော့နီးထွေးလို့ညုံတဲ့အိမ်တစ်လုံးရှိနေကျွန်တော်တို့မှအားရဘာမှမရှိဘူးကျွန်တော်ထွက်လာပြီဆိုတော့မိဖတွေကတိကိုမတိတော့ဒီမှာလာနေတယ်ကျွန်တော်ဒီအိမ်လေးတစ်လုံးလိုချင်တယ်ဒီအိမ်မှာကျွန်တော်တို့မိသားစုဘယ်လိုပြန်ပြီးတော့ပြန်ပြိုးထောင်မလဲဆိုတဲ့ဟာမျိုးကျွန်တော်ကလိုချင်တယ်အဲ့ဒီစိတ်နဲ့ကျွန်တော်ရေးတယ်ရေးတဲ့အခါကျတော့ဒီတကယ်စူးစမ်းကျင်တဲ့လူတွေကဘာဖြစ်လဲဆိုတော့ဒီစာအုပ်ကိုသူတို့ကတက်ကြံလို့မျိုးပြန်ဖတ်ကြတယ်အော်ဒီလိုလူမျိုးတယောက်တော့မဇောကြပါတော့ကျွန်တော်ပညာတတ်တယောက်လည်းမဟုတ်အဲတကယ်ချမ်းသာတဲ့မိသားစုကလည်းမဟုတ်ဘာမှမပါဘဲနဲ့ဒီတိုင်းတက်လာပြီးတော့ဒီမှာလာနေဖို့ဒီရန်ကုန်မြို့မှာအခြေချနိုင်မှုကျွန်တော်အိမ်တလုံးလိုချင်တယ်ဒါပဲကျွန်တော်ရည်မှန်းချက်ကဒါပဲဒီမှာကျွန်တော်နေလို့ရလို့ရှိရင်ကျွန်တော်လှုပ်ဆရာတွေအများကြီးရှိရဆိုတာကို့ဖတာကိုရင်ခုံရင်ခုံရတာပေါ့နော်ရင်ခုံတာအဲ့တော့ကျွန်တော်တို့ကဒီလိုလာတယ်ညီကို၃ယောက်ပြေးလာပြီးဒီမှာလာနေတယ်အိမ်တလုံးမရှိတော့ကျွန်တော်တို့ကဟိုသူများဟိုခြံစောက်ပြီးတယ်ကျွန်တော်အမဒီဂျုတ်ကုံမမခြံစောက်ပြီးတာဟောနော်အဲခြံအဲတဲလီတလုံးနဲ့ကျွန်တော်တို့ကနေတော့အဲ့မှာကျွန်တော်ဘာဖြစ်လဲဆိုတော့စိတ်ထဲမှာအိမ်တလုံးလိုချင်တယ်ဒီရန်ကုန်မြို့မှာအခြေချနိုင်တဲ့အိမ်တလုံးလိုချင်အဲ့ဒီတော့ပဲကျွန်တော်မှဂျူးစားကျင်စိအများကြီးဖြစ်လာတကယ်လဲရန်ကုန်မြို့မှာငါအခြေချနိုင်ရမယ်ဒီလိုအိမ်တလုံးရှိလို့ရှိရင်ငါဘဝမှာပျော်စရာကောင်းပြီဆိုတဲ့စိတ်နဲ့ကျွန်တော်အဲ့ဒီတိုင်ဂျူးစားကျိုးစားတော့တကယ်ဖြစ်လာတာကျွန်တော်မှအိမ်အခုတော့အိမ်ကောင်းမွန်တဲ့အိမ်တစ်လုံးရှိပါတယ်နေထိုင်အဆင်ပြေတဲ့ဟိုပုံစံလေးလည်းရှိပါတယ်သူများလို့တအားကြီးဟိုချမ်းသာတာမဟုတ်ပါဘူးကိုဘွားကိုကြောင်းနိုင်တဲ့အနေအထားရှိတယ်ကိုမိသားစုကိုပြန်စားရှောင်းနိုင်တဲ့အိမ်လေးတစ်လုံးတော့ကျွန်တော်ရသွားတယ်အဲ့ဒါကိုတော့ကျွန်တော်ကတော့အခုအချိန်ထိကိုဝမ်းသာတော့မှာပါဟုတ်ကဲ့ပါဆရာအရင်ကောင်းပါလေဘာကြောင့်လဲဆိုတော့ကျမတို့ကကိုချင်းစာတယ်လို့ပြောရင်တောင်မှကျမတို့ကိုချင်းစာတာကနေရတက်လာတဲ့လူငယ်တွေအတွက်မလုံလောက်သေးပါဘူးဟုတ်ကဲ့ခင်ဗျာတို့တွေကတချို့ကပညာရေးအတွက်တချို့ကစီးပွားရေးအတွက်တချို့ကလည်းကျန်းမာရေးအတွက်ပေါ့နော်ဒါပေမဲ့အဓိကကတော့ပညာရေးနဲ့စီးပွားရေးအတွက်တက်လာကြတာများပါတယ်ဟုတ်ပါတယ်အဲ့ဆရာရဲ့အိမ်ဆိုတဲ့စာအုပ်လေးကိုဖတ်ပြီးရတော့မှာတော့ဟုတ်ကဲ့ပြီးတော့လေတို့စိတ်ဓာတ်ကောင်းရရမယ်လို့ထင်ပါတယ်ဟုတ်ကဲ့ခင်ဗျာတကယ်ပတ်ဝန်းကျင်တစ်ခုမှာရန်ကုန်သားရန်ကုန်သူတွေနဲ့
နေသူနေသားနဲ့ရှင်နိုင်တယ်။အောင်မြင်ပြီးထိရောက်တာကနေရလို့သတော်အားကဟုတ်ကဲ့အမြင့်တွေဖို့တွေကုတ်ထားဖို့တော့အားရှိရအောင်ဆရာကျွန်တော်တို့မှကျတော့ရွေးချယ်စရာမရှိဘူးပြန်သွားရင်လည်းကျွန်တော်တို့ကအရှုံးကြီးနဲ့ပြန်ရမှာလေဘဝကိုအရှုံးပေးပြီးပြန်ရမှာနေရောက်လည်းကျွန်တော်တို့ကအဥမာဒီတိုင်းပဲဖြစ်မှာနောက်ကျွန်တော်တို့ကပညာတတ်မျိုးယူရလာတာလည်းမဟုတ်ချမ်းသာတဲ့မျိုးယူရလာတာလည်းမဟုတ်ဒီကနေ့ပြန်ဝင်ကျွန်တော်တို့ဟိုမှာပြပတီတီနဲ့ဥမာစိုက်ကနေလည်းနေနေရမှာမြင်းလည်းမောင်းလည်းမောင်းနေအဲ့တော့ကျွန်တော်တို့အဲ့ဒီဘဝကိုပြန်မသွားခြင်းဒီမှာငါတို့ဘလို့အောင်မြင်အောင်လုပ်အောင်မြင်အောင်လုပ်တဲ့ဆိုတာလည်းရိုးရှင်းတဲ့တမန်စီဝါနဲ့ကိုတက်တဲ့ပညာနဲ့ဒီတိုင်းလုံးမယ်ဘလောက်ငက်ငက်နေပစီရတယ်အဲကိစ္စမရှိဘူးဒီမဟာဗန္ဓုလပန်းချမ်းမှာဆိုကျွန်တော်တို့မအိပ်ဖူတယ်အဲဒီခုံတန်းမရှိဘူးအဲ့လိုရှောက်အေးအဲ့လိုရှောက်နေပြီးတော့ဒီဟာမျိုးပေါ့နော်အနည်းဆုံးမကြောက်ဘူးဆိုရင်တော့၄နှစ်လောက်တော့ကြာတယ်အဲ့ဒီဟာကို၄နှစ်လောက်ကြာပြီးတဲ့အချိန်မှာကိုလုချင်တဲ့လမ်းကြောင်းကိုရောက်သွားတယ်ဒါပေမဲ့၄နှစ်ဆိုတာဟိုပြောလိုက်တာပါလွယ်ပြီမဲ့တကယ်ကြုံတယ်မှထမင်းစားမဲ့ဆိုညစာမနေ့စာနှစ်နက်တွက်လို့ရှင်တော့တည့်တည့်ကတော်တော်လေးကိုကြာပါဘာပါလဲဒါကြောင့်မို့လို့ရုံးကန်နေရတဲ့ဟုတ်ဒီလူငယ်တွေအတွက်ဆရာရဲ့အင်းဆိုတဲ့စာအုပ်ကတော့တကယ်ကိုဖြစ်စီပါတယ်တကယ်လို့ဒီမှာဗမာပြည်ကနေပြီးတော့ဆုံးခွာပြီးနိုင်ငံခြားမှာတွားရောက်လုတ်ကင်နေတဲ့သူတွေအတွက်လည်းဒီစာအုပ်ကလေးကအရန်ကိုစိတ်ဓာတ်ကောင်းအောင်ဖြစ်ပါတယ်ဆရာကြီးပြန်ပြီးထုတ်ဝေမယ်ဆိုရင်တော့ဟုတ်ကဲ့ကျေးဇူးပါတယ်ခင်ဗျာဆရာမြန်မြန်လေးတော့ပြန်ထုတ်ပေးပါဟုတ်ကဲ့ကျေးဇူးပါဟုတ်ဟုတ်ကဲ့ဆရာနောက်ထပ်တစ်ခုမေးချင်တာလေးရှိပါတယ်ဆရာဟုတ်ကဲ့ဆရာအဲ့ဒါဆိုလို့ရှိရင်ဆရာပြောခဲ့တဲ့ကောင်းစင်လေးတစ်ခုမှမမှတ်မိပါတယ်ဒီဟာတာတွေဆိုတာကအခုချိန်မှာဟာတာတွေဆိုအရင်တော့ဒုက္ခပါပဲဆရာတကယ်တော့မှန်ပါတယ်အခုလိုဟာတာနှောပြီးတော့ပြောနိုင်ဘူးကတော့အဲ့ဒီတော့ကတော့ဘဝထည့်ရက်ထည့်ဖြစ်ခဲ့တာပေါ့နော်ဒါမျိုးတွေအဲ့ဒါလေးနဲ့ပတ်သက်ပြီးဆရာလူငယ်တွေမှတ်သားနိုင်မှုတသနာဆရာရဲ့တသနာလေးကိုပြောပြပေးမယ်ကျွန်တော်ခံယူချက်ကဒုက္ခဆိုတာနောက်တစ်ချိန်မှာဖြစ်လာမယ့်ဟာတာပါပေါ့နော်အခုကျွန်တော်တို့လူတိုင်းကဒုက္ခတွေဆိုတာကြုံနေရဒါပေမဲ့ဒီဒုက္ခတွေကိုသူခံယူချက်ကနှမျိုးရှိတယ်ကျွန်တော်တို့မြန်မာလူမျိုးများဒီလောကရံတရားလို့ခေါ်မှာပေါ့နော်လောကရံတရားကိုဒိုင်းနှမျိုးနဲ့ကာကွယ်လို့ရှိတယ်တစ်မျိုးကတော့ကိုယ်ကိုယ်ရဲ့ဘာသာတရားဖြစ်တယ်နောက်တစ်မျိုးကတော့ဟာတာပညာဖြစ်တယ်ဟုတ်ကဲ့ဆရာဗမာရဲ့ဟာတာပညာကိုအင်မတန်မှောက်ကောင်းတယ်ဥပမာတစ်မျိုးကတော့ကျွန်တော်တို့တစ်ခုခုဖြစ်တဲ့ဖလုတ်တိုက်တဲ့ဖြစ်ဖြစ် accident တစ်ခုခုဖြစ်လို့ရှိရင်အိုးဖရားဒါမှမဟုတ်ရှင်အိုးအမေဆိုတဲ့အမျိုးအဲ့ဒါမျိုးကိုကိုရာတခုခုတာမီလီရှိတယ်နောက်တစ်မျိုးကကွယ်တာကတော့ဟာသပညာဖြစ်တယ်ဟာသပညာဆိုတော့အခုကျွန်တော်တို့ဖြစ်နေတဲ့ဟာကိုမှနောက်တစ်ချိန်မှပြန်ပြောတဲ့အခါမှာတချို့ကတော့ဘဝကိုသူ့ဘဝကိုသူရင်နာနာနဲ့ပြောတတ်တဲ့လူမျိုးရှိတယ်အဲ့ဒီတော့ငါဘလူးဆင်းရဲခဲ့တာမင်းကိုဘလူးကြွေးရတာဆိုတဲ့ဗမာကားထဲမှာမြင်နေတဲ့ဟာမျိုးတွေပေါ့ရင်နာပွေရရင်နာပွေကျွန်တော်တို့ကျတော့ဟာသနဲ့ပြန်ပြောဟုတ်ကဲ့ဒီဟာကိုပြန်ပြောတယ်ကျွန်တော်အဖေတို့ကိုယ်တိုင်ကအဲ့ဒီတော့အစ်ဖြစ်တော့ကွာဟိုမှာဘုံကျဲတာတို့ပြီးတာဟိုကောင်ကလူကြီးမပေါ့စေကြီးရတယ်ပြီးတော့လေဟုတ်ကဲ့အော်ကွာတို့ကတည်တန်းပြီးအဲ့ဒီဟာကို तू ကနောက်ပုံစံတစ်မျိုးနဲ့ပြောလို့ရှင်တာခံစားချက်နဲ့ပြောလို့ရှင်တာအဲ့ဒါဟိုဒုက္ခပဲဒုက္ခပေါ့ကျွန်တော်ဆိုလိုတာရိုးရိုးလေးပဲဟိုမှာကျွန်တော်ငငယ်တော့တခုခုဆောက်ကစားပြီးအနာတရားတခုခုဖြစ်ပုံမှာဒီမှာခေါင်းပေါက်ပုံမှာပေါ့နော်ခေါင်းပေါက်တဲ့အချိန်မှာသွေးတွေကြားတယ်အဲ့သွေးတွေကိုကင်ကျင်ကျွန်တော်နာတော့ငိုတာပေါ့ဒီသွေးမြင်လို့ရှင်ကျွန်တော်ကအရန်နာပြီးတော့ငိုတယ်ဒါပေမဲ့အသက်ရွယ်ကြီးလာတဲ့အခါမှာအဲ့ဒီဟာအမာရုပ်ပဲကျန်တော့တယ်ကြည့်ရလားအဲ့ငငယ်တော့ခေါင်းပေါက်ခဲ့တဲ့နေရာလေးအမာရုပ်ပဲကျန်အဲ့အမာရုပ်ကလေးကိုပြန်ဆန်းပြီးတော့ကျွန်တော်တို့ကအရင်တော့သွေးထွက်တာကိုပြန်စင်းစားပြီးငိုမလားမေမငိုတော့ဒါမဲ့ဒီဟာလေးကိုကန်ကြည့်ပြီးတော့အော်ငငယ်ကခေါင်းပေါက်ဘူးလေးဆိုပြီးတော့ပြုံးရဟုတ်ကဲ့ဒီဟာဒီသဘောအတိုင်းပါဟုတ်ကဲ့ပါဆရာဖြစ်နေတဲ့အချိန်မှာတော့ဒါဒုက္ခတွေပါပဲဒါပေမဲ့တစ်ချိန်ချိန်မှာပြန်တွေးကြည့်လိုက်အရင်တော့လို့ကျွန်တော်တို့ငိုစရာမကောင်းတော့ပြုံးကြကောင်းသွားတယ်ကျွန်တော်အဲ့ဒါအဲ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောတတ်တဲ့စကားလုံးရှိပါတယ်ဒုက္ခဆိုတာနောက်တစ်ချိန်မှာဖြစ်လာမယ်ဟာတာပါပဲမှန်ပါတယ်ဆရာဟုတ်ပါတယ်အဲတကယ်ဒုက္ခဖြစ်နေတဲ့အချိန်မှာဟာတာလို့တွေးဖို့လည်းတော်တော်တော်ခက်ပါတယ်ဟုတ်ကဲ့ရှင်ဆရာဟိုအခုဆရာရေးခဲ့တဲ့ဟိုစာအုပ်တီဆိုလို့ရှိရင်လည်းအခုကျမတို့ညီနောက်ကျမတို့ရဲ့ငယ်တဲ့တပည့်တွေပေါ့နော်အားလုံးကဟိုရှာပြီးတော့ဖတ်ရတာပေါ့ဆရာစာအုပ်ဆိုင်တွေမှာသွားရဲစီတီမတ်တွေမှာရှာကြရဲရှာလို့ရနိုင်မယ့်နေရာလေးရှာကြစာအုပ်ဆိုင်မှာစာအုပ်ငှားရဲခင်မဟုတ်တော့တဲ့အတွက်ဆရာတို့စာရေးဆရာတွေရဲ့စာဖတ်ပရိသတ်တွေအဟမကွာသွားအောင်တက်ဖြစ်သွားအောင်ဆရာဆိုရှယ်မီဒီယာနီးနဲ့ပြီးတော့ပေးဆက်ပေးအဲ့ဒါလေးပေါ်မှာပတ်သက်ပြီးတော့လည်းအမြင်လေးကိုလည်းဆရာပြပြလို့ပါဒါရွေးချယ်စရာများလာတဲ့လောကလိုပဲကျွန်တော်ပြောရမလားမသိပါဘူး။ရင်တော့ကျွန်တော်တို့ဒီမှာရွေးချယ်စရာသ
ိတ်မရှိမရှိဘူးဗောနော်မန်ဇာဟုတုတ်စီကျွန်တော်ဇာဟုတုတ်တစ်ခါထွက်လို့ရှင်ဇာဟုဆိုင်မှာ10ဦးဦး20အဲ့လိုမျိုးတင်တာအဲ့မှာရှိရဲ့ဒီရက်ကွက်မှာရှိရဲ့လူတွေအကြီးတော်ထွက်ပြီဆိုတာနဲ့အဲ့လိုမျိုးတန်းစီပြီးတော့အဲ့လိုမျိုးငါကြငါငါအခုကျတော့အရန်ကိုရွေးချယ်စရာများတော့တယ်လို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့မြင်လို့ဆိုတာကျွန်တော်တို့ဘက်ကလည်းဒါအင်အားစိုက်ထုတ်မှုမြင်ရလို့ပဲဒီရွေးချယ်စရာများတော့လို့ပဲကျွန်တော်မြင်ကျွန်တော်ဇာလေးရေးတင်တာဟုတ်ကဲ့ဆရာအဲ့လိုမျိုးကျွန်တော်တို့အဆက်အသွယ်မပြတ်အောင်ပေါ့နော်အော်ဘာလို့ကိုစမ်းစားလဲကိုတီအောင်ပြန်လုပ်နေရတယ်ကြီးရောဆာသူများနဲ့အတူတူပဲလားအိုင်ဒီယာအတူတူပဲလားဆိုတဲ့ဟာမျိုးပေါ့သူများနဲ့အိုင်ဒီယာနဲ့ပဲဒီတိုင်းနဲ့တင်းနေလို့ရှိရင်ကျွန်တော်ဘယ်သူမှဝင်ကြည့်မှာမဟုတ်ဘူးဟုတ်ကဲ့အခုကျွန်တော်ဝင်ကြည့်တဲ့လူကများပါတယ်တော်တော်များပါတယ်အရင်အကောင့်က15သိန်းလောက်ဖြစ်တော့ကျွန်တော်ဖြတ်ပြစ်လိုက်တယ်အဲ့ဒီခါလူများအကြည့်လို့ကိုကမထိန်နိုင်လို့အခုဒီအကောင့်ဆိုလို့ရှိရင်လည်း9သိန်းနဲ့10သိန်းကြာမှရှိတယ်အဲ့မှာကျွန်တော်တနေ့စာ3ချောင်းလောက်ပဲတင်တယ်တင်လို့ရှိရင်ကိုကူကိုလည်းကိုပြန်ပြီးချင်တယ်ငါသူများနဲ့မတူတော့ဘူးဆိုလို့ချင်းသူတို့ကကျွန်တော် game site တော့မှာမဟုတ်ဘူးတိတယ်မှာကျွန်တော်လည်းတာမန်လူဖြစ်တော့သူလည်း Facebook ဆယ်လီဖြစ်မှာကျွန်တော်လည်းဒီတာမန်အနေနဲ့ပဲသွားနေရတော့ဆိုတော့သူကတော့ပို့ပြီးတော့နာမည်ကြီးနိုင်ကြီးအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ဘာလို့ဝင်ကြည့်တာကျွန်တော်အဲ့ဒီမှာစမ်းသပ်နေရကိုကူကူဟာငါဘာလဲဆိုတော့ငါမှဒီလိုကောင်းတဲ့အတွေ့အခေါ်တွေရှိသေးလားဒီခုကကျွန်တော်စာအုပ်ကြီးတော့တစ်နှစ်လောက်ရှိပြီကျွန်တော်ပြိဿကသီးသန့်ရှိတယ်ဘာဖြစ်လို့မကြီးတော့တာလဲရေးရမှာပေါ့ဟုတ်ကဲ့အော်ငါအခုလောလောဆယ်ဒါမလုပ်ချင်ဘူးဟာမလုပ်ချင်လို့မရဘူးလုပ်ကိုလုပ်အောင်မယ်ဆိုတော့တောင်းအားမျိုးပြန်ဖြစ်တယ်ဒီဒီဒီဟာကိုတော့ဆရာရဲ့စာအုပ်တွေကိုလက်မှာကင်ပြီးတော့ဖတ်ချင်တဲ့ပရိသတ်တွေအတွက်ဆရာရဲ့စာအုပ်တွေဘယ်တော့ထပ်လာအောင်မလဲဆိုတာဒီလေစာအုပ်ဒီလပိုင်းလောက်မှကျွန်တော်တအုပ်ထွက်ပါလိမ့်မယ်ဟုတ်ကဲ့ပါဆရာဆရာကိုပေါင်ကိုလန်ထောင်းသူများဆိုတဲ့ဟာဆိုရင်ကျအရာခံစားပြီးရေးခဲ့တာလားညံများပြီးရေးခဲ့တာလားတချို့အားတွေကျွန်တော်ဟာတသမားဆရာသူများမမြင်နိုင်တဲ့အရာလေးတွေကိုပို့ပြီးတော့မြင်နိုင်တာပေါ့ဟုတ်ကဲ့ကျွန်တော်ကမြင်လို့ရှိရင်ဟိုအမြင်က20အမြင်တိုင်းရှိတယ်ဥပမာပေါ့လမ်းမပြတ်သွားတဲ့ကားလေးမှန်သမျှကျွန်တော်ဒီတိုင်းမမြင်တယ်ဒါပေမဲ့ဒီကားကိုလှဲပြီးတက်လို့လို့ရှိရင်ဘာဖြစ်မလဲဆိုတာမျိုးကျွန်တော်ကတစ်ခါထပ်မြင်တာပေါ့မိန်းကလေးတယောက်သဘင်ရေးထားတာလှတယ်ချစ်စရာကောင်းတယ်ဟုတ်ကဲ့ဆရာဒါပေမဲ့အဲ့ဒီမိန်းကလေးအိမ်မှာတက်လို့ရှိရင်ဘာဖြစ်မလဲကျွန်တော်တို့ကသာမလဲအဲ့ဒါကိုကျွန်တော်တို့မြင်တယ်အဲ့မှာသူ့ဇာရှိရယ်ကျွန်တော်ထောင်းခဲ့တဲ့ပေါင်များမှရည်တယ်အဲ့ဒါမျိုးပေါ့နော်အဲ့သမီးရှိရင်ထားတယ်ဒီအိမ်သားကလည်းကြားတယ်ဟာသူပြန်ပြီးတော့ဟိုဒီတိုင်းယူလာတာဒါပေမဲ့သူ့ရောက်သူ့ကောင်လေးကအဲ့ဒီသမီးလေးကိုနမ်းချင်တယ်ဆရာအဲ့မှာဟာသားဖြစ်သွားတာလေသိရလားနောက်အိမ်မှာရည်လာတယ်ကျွန်တော်တကယ်အတွေ့အကြုံတော့နောက်ကျွန်တော်တငယ်ချင်းမာရူနဲ့ပူပြီးတော့ရင်းနှင်းမှာဆိုင်ဘူကိုလေဆိုင်ဘူကိုကြောင်းကျွန်တော်ရေးတယ်ဟာမော်လမြန်ရက်တော့တယ်ရန်ကုန်ရောက်တဲ့အထိမမှတ်မိဟာအဲ့လိုလေးတွေပါနော်တကယ်အဖြစ်ပြက်မှာမှာကျွန်တော်တို့အဲ့လိုနောက်တစ်ဆင့်ထပ်ပြီးတော့ဟုတ်ကဲ့ပြေးပြေးရေးတာပါဆရာဖြစ်ပြက်ခဲ့တဲ့အချိန်လေးနဲ့ပြန်ရေးတဲ့အချိန်လေးကတော့ဟိုအချိန်ကာလအပြင်တော့တော်တော်ကြာသွားပါပါဒါပေမဲ့ပြန်ရေးတဲ့အခါမှာတော့ဆရာတကယ်ပြန်ခံစားပြီးတော့ပြန်ခံစားပြီးတော့ဘောနော်ပြန်မြင်တာဘောနော်ကျွန်တော်သင်ငယ်ချင်းဆိုင်ဘူကိုနဲ့ထမင်းလေးကသူစားတယ်သူမမှတ်မိဘူးဟုတ်ကဲ့ညောင်မင်းစားပြီးကျွန်တော်နဲ့သူနဲ့တူတူစားစားပြီးတော့ပကံစီဆေးပြီးတော့ဟဲ့စားပြီးမလားဟဲ့အောင်လေအခုမှစားမလို့ပကံစီလုံးရှိတယ်ဆိုတော့ပြန်စားအဲ့တော့ပြောသူကသူမမျိုးဒါပေမဲ့ဟိုဒါရီယာဟိုဘယ်လိုပြောမလဲဟာသားတော့နည်းနည်းပူပူတာတော့ရှိတာဟုတ်ပါတယ်ဆရာအဲ့ဒါမျိုးလေးတွေနဲ့ကျွန်တော်ကြီးခဲ့တာကောင်းပါတယ်ဆရာကျွန်တော်တို့လည်းအခုပြောရင်းဆိုရင်ရင်းမောင်းနေပေါ့နော်ကျွန်တော်တွေးမိတာလေးတခုရှိပါတယ်ပုံမှန်အဖြစ်ဆိုလို့ရှိရင်တော့ဒီလူရှင်တော်တွေပဲဖြစ်ဖြစ်ဟာသဆိုင်ဆရာပြေကျမတို့လူမျိုးပေါ့နော်တိဆက်နေတဲ့သူတွေပဲဖြစ်ဖြစ်ဟိုဒူရီယာပျော်ရှင်တက်ကြွနေတာပဲလို့မြင်ရတယ်ဆရာဆိုလို့ရှိရင်လည်းဟာသလေးတွေအမြင်နဲ့ဖောက်ဖောက်ပြီးတော့ရေးနေတော့စဉ်းစားတဲ့အချိန်မှလည်းပျော်ပျော်ရေးတဲ့အချိန်မှလည်းပျော်ပျော်နဲ့အမြင်နဲ့ပျော်နေရတယ်လို့ထင်ပါတယ်ဒါပေမဲ့တကယ်တကယ်မှာကိုဆရာရဲ့ဘဝမှာရေးနေချိန်ပဲဖြစ်ဖြစ်မရေးတဲ့ချိန်ပဲဖြစ်ဖြစ်တကယ်ကိုပျော်ခဲ့ရသလားအဲကြည်ကွေးဝမ်းနေတာတွေရှိကဲရဲ့သားနဲ့ပဲဒီလိုအပြောတွေကိုဖန်တီးပြနေတာလားဒါလေးလည်းသိချင်တယ်။ဒါရည်တဲ့အချိန်မှာတော့မမွေစိတ်ဖိစီမှုအများဆုံးပဲ။ဟာပါရည်ရဲဆိုတာလူတယောက်ရည်ဖို့ဆိုတာတုံတန်လွယ်တာမဟုတ်အခုကျွန်တော်ဒီမှာရည်စရာရှိနေတဲ့လူတွေကိုကျွန်တော်မျက်နှာချင်းဆိုင်ပြောပြတာလွယ်တယ်။စောင်းတုပ်ဘောပင်တစ်ချောင်းနဲ့ရှိနေတဲ့လူတယောက်ကလူတန်း60ကိုရည်ရအောင်လုပ်ဖို့ဆိုတာအင်မတန်အမှောင်ကတည်းကအဲ့ဒါကျွန်တော်တို့စိတ်ဖိဖိစီမှုအများဆုံးပဲ။ဟုတ်ကဲ့။ဘယ်တော့မှအဲ့လိုဟိုအမြင်တော့ပြပြနေတတ်တယ်လို့မဟုတ်ကျွန်တော်ပြောခဲ့သလိုပါဟာတရည်တယ်လို့ဟာတကိုဖန်တီးတယ်လို့ကရင့်ကျက်တည်နေတယ်ရင့်ကျက်တဲ့အရွယ်ရောက်ကိုလို့ဟာဟုတ်အဲ့ဒီအတော့မှအဲ့ဒီတော့မှဒီဟာတကိုသူကပြန်မြင်နိုင်တယ်ဥမာနှိုင်းရှင်ပြီးတော့စဉ်းစားနိုင်တဲ့အနေထားဥမာခုနကကျွန်တော်ပြောခဲ့တဲ့ကလေးတယောက်ဒီမမွေရဲ့ခုံနဲ့
ခြေရောက်ကိုချီပြီးတော့မမူလဲကြတာတော့ရည်တဲ့အရွယ်ကပြီးတာဟုတ်ကဲ့ဒီညာတာကိုဖန်တီးတဲ့အရွယ်ကပြီးတာလူကတကယ်ရင်းကျက်တဲ့အချိန်ကြမှာအဲ့ဒီဟာကိုရည်လို့ရခုနကတော့ကျွန်တော်ပြောသလိုပေါ့ကျွန်တော်လက်ထဲမှာဇာယုတ္တရနဲ့ဘောပင်တစ်ချောင်းရှိပြီးတော့လူအားလုံးကိုရည်အောင်လုပ်ဖို့အတွက်ကျွန်တော်တို့ကစိတ်အဖြစ်စင်မှုအများကြီးပါအဲ့တော့ကိုရေးသားဖန်တီးလိုက်တဲ့ဟာတစာပေတွေနောက်ပြီးတော့စာစုတွေစာပိုက်တွေကိုစာကြောင်းတွေကိုကြည့်ပြီးတော့လူတွေကပျော်ရွှင်ရည်မောနေတယ်ဆိုတဲ့အခါကျရင်ဆရာပြန်တည်ရတဲ့အခါမှာဆရာရင်ထဲကခံစားကြတယ်အဲ့ဒါတော့အတိုင်းထက်လွန်ပေါ့အတိုင်းထက်လွန်ပေါ့နော်ကျွန်တော်ဘဝမှာကျွန်တော်အင်မတန်ကံကောင်းတာတစ်ခုကနမမှုပြောတယ်ကြောက်တင်မုန်နေမိုးထားတဲ့အိမ်ပေါ့နော်ဟိုထူကကျွန်တော်မိသားစုအကြောင်းကျွန်တော်ရေးတာအဲပရူဇာကျွန်တော်ပြောတယ်ခမည်းဇာတ်ရေးဆရာတယောက်ရဲ့မိသားစုကိုဘယ်လိုလုပ်ပရိသတ်ကစိတ်ဝင်စားမှလည်းဟုတ်ကျွန်တော်ဒီစာအုပ်အမှတ်တရအနေနဲ့ကိုထုတ်ချင်တာခေါင်းအောင်မြေလို့ပေါ့ကျွန်တော်စာအုပ်ကိုကျွန်တော်အမှတ်တရအနေနဲ့ထုတ်ချင်တာကျွန်တော်စိတ်ထဲမှာအဲ့ဒီရည်ရွယ်ချက်ပဲရှိတယ်ဒါပေမဲ့စာအုပ်ထုတ်လိုက်တဲ့အချိန်မှာဘလောက်ပြောစရာကောင်းလဲအခုတနင်္ဂနွေတော့ကျွန်တော်မိသားစုအကြောင်းသိတယ်ကျွန်တော်ကမိုးစားတဲ့အိမ်ကသိတယ်လေမချော်လို့အဲ့ဒါမဲ့စာရေးဆရာတယောက်ရဲ့ထုတ်ပတ်ဒီမိဘတွေအားစားမိကိုမောင်နှမတွေအားစားအကုန်သိကြအောင်မြေမှာဆိုလို့ရှိရင်ကျွန်တော်တို့လုတ်ခဲ့တဲ့ဟာတွေပေါ့နော်ကျွန်တော်ဘဝအကြောင်းမှကျွန်တော်ပြန်โอเคမဆိုင်ဆရာတယောက်ရဲ့ဘဝကဘသူဟာစိတ်ဝင်စားမှာလဲကျွန်တော်ရုပ်ရှင်မြင်သားလည်းမဟုတ်ဟာမရုပ်ရှင်မြင်သားတယောက်ရဲ့မိဘဘသူလဲဆိုတာတော့နာမည်မသိနိုင်ဘူးလေဒါပေမဲ့ကျွန်တော်မိဘတွေကဆိုညီကိုမောင်နှမတွေကဆိုအသုံးသိတယ်အဲ့ဒါကျွန်တော်ရဲ့အောင်မြင်မှုကျွန်တော်အဲ့ဒါဆိုတော့ပြောဆုံးအဲ့ဒါဆိုတော့ကိုယ့်ရဲ့မိသားစုဝင်တွေရဲ့ဟိုနာမည်တွေပါအကုန်ထည့်ကြီးတော့သူတို့တွေကရောစိတ်ဆိုးရပဲမဖြစ်ဘူးလားအမှန်ပဲကြီးတာလေအမှန်လေပဲကြီးတော့ကျွန်တော်တို့မိသားစုကတကယ်ဒုက္ခအများကြီးမိသားစုပါအဲ့လိုအဖေကလည်းတကယ်တာမန်ဝန်နံမနာမင်းမိခိုးပေါ့ဒီကြားတာသမီးတွေအများကြီးမူလိုက်တာ哦အများကြီးမူလိုက်တိုင်းမှဟိုအဖေကလည်းမထိန်နိုင်အမေကလည်းမထိန်နိုင်အဲ့မှာဗျံမရာဆိုတာကိုမသာကိုပျော်ရွှင်အောင်နေရတဲ့ကလေးတွေကလေအဲ့လိုကိုမသာကိုပျော်ရွှင်အောင်နေကြတာပေါ့နော်အဲ့ဒီဟာကိုကျွန်တော်ပြန်ရည်ရလူတယောက်ကသူကသူဘယ်လိုပျော်ရွှင်အောင်နေလဲဆိုတာပဲကျွန်တော်ပြန်ရည်ရအဲ့ဒီဟာလူတယောက်စိတ်ဝင်စားတာတော့ဩဒီကောင်တွေကဒီလိုမျိုးဖြစ်နေတာတော့ပျော်နေနိုင်တာပဲဆိုတဲ့ဟာမျိုးပေါ့နော်သူတို့စိတ်ထဲမှာဖြစ်တော့ဒီကျွန်တော်ဝတ္ထုတွေကိုအဲ့လိုမျိုးနည်းနည်းတစ်ခုတည်းအောင်ပို့ဖြစ်ကြဟုတ်ကဲ့ပါရှင်ဒါဆိုမိသားစုဝင်နေလေးကလည်းသူတို့ရဲ့နာမည်တွေအရင်တွေကိုထည့်သုံးပြီးတော့အဲ့လိုဖန်တီးတဲ့အခါမှာလည်းစိတ်ဆိုးတာပဲမရှိကြဘူးမရှိပါဘူးနောက်ထပ်ဆရာထပ်ထွက်မဲ့စာအုပ်တွေထဲမှာလည်းကျမနာမည်လေးလည်းပါနေပါဆရာ။ Okay, ဒါဆိုလို့ရှိရင်တော့ဆရာကြီးဟိုနောက်ဆုံးစကားလေးတစ်ခုပေါ့နော်။ဒီနောက်ဆုံးစကားလေးကတော့ဆရာအဖြေပဲပြီးဦးမှာပဲအကြောင်းပြချက်ပြီးဆရာမလိုပါဘူး။အဲ့ဒါလေးကတော့အခုအချိန်နေမှာများပေါ့နော်။ဒီဆရာကိုစစ်မှုထမ်းမလားအိမ်အောင်ပြုမလားလို့မင်းဆရာဘာလို့ရေးပါ့မလဲ။စစ်မှုထမ်းမလားအိမ်အောင်ပြုမလား။ဟာတာလေးကူဖတ်ပူရယ်ရီဟာအင်္ဂလိပ်ဟာတာလေးပါပဲသူကအာ250ပြည့်နှစ်မှာပေါ့နော်အဲဒီဟုတ်ကဲ့ယောက်ျားမိမရဲ့အဖေပုံကြည့်ပြီးတော့ငိုတယ်ငိုတော့မိမလောက်လဲ1 minute ပါနဲ့ဘာဖြစ်လို့အဖေပုံကြည့်ပြီးတော့ငိုတာလဲဆိုတော့မဟုတ်ဘူးတဲ့အဲ့တော့နင့်အဖေပြောတာငါမှတ်မိတယ်နင်ငါသမီးကိုယူရင်ယူမယူရင်ငါ250ထောင်ချပြည့်မယ်ဆိုโอเคဟုတ်လားအဲ့ဒါအဖေကျေးဇူးကိုသတိရပြီးတော့ငိုတာလားမဟုတ်ပါဘူးလေအဲ့ဒီနင့်အဖေစကားသားနားထောင်တာဒီနေထောင်အားလုတ်ပြီအဲ့တော့ဆရာကဘာကိုရွေးချယ်တယ်လို့ကျွန်မစစ်မှုထမ်းတာ3နှစ်ပဲထမ်းပါဟိုက150လောက်โอเคဆိုအစင်မပြေโอเค7 TV ပြည်သက်ကြီးရှင်ဆရာကတော့စစ်မှုထမ်းတာကိုရွေးချယ်ပါတယ်ဒါဆိုရင်ကျွန်မလည်းစစ်မှုထမ်းတာကိုပဲရွေးချယ်ရမယ်သဘောရှိပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်မတို့ talk show ဆွေးစီစဉ်မှာစကားလက်ဆုံးကြာခွင့်ရတဲ့အတွက်လည်းဆရာ့အချိန်ပြည့်တော့လည်းကျေးဇူးအများကြီးတင်ပါတယ်ပြန်တွေ့ရတဲ့ဘလူးတပည့်ပြန်တွေ့ရပြန်တွေ့ရကျွန်မတို့ပျော်နေကြတာတော့တကယ်ကိုမှတ်တရရှိပါတယ်ဆရာဟုတ်ကဲ့ပါရှင် 7 TV ပြည်သက်ကြီးအခုဆိုလို့ရှင်တော့မမလို့နဲ့အတူတူရီမောပျော်ရွှင်ခဲ့ရမယ်လို့ယုံကြည်ပါတယ်တမိုးလင်းရဲ့စကားလက်ဆုံးစီစဉ်မှာတမိုးလင်းရဲ့တူစကားလက်ဆုံးကြခဲ့တဲ့လူမျိုးကြီးဆရာအကြည်တော်ရဲ့စကားတွေကိုနာတော်တာဆင်းနဲ့ခွန်အားတွေလည်းရရှိမယ်လို့ထင်ပါတယ်။နောက်ပြီးတော့ message တစ်ခုခုလည်းရရှိမယ်လို့ထင်ပါတယ်။ဘဝနဲ့ပတ်သက်လို့ရည်မောပျော်ရွှင်နေရတာဟာကျမကြီးအတွက်ပဲဖြစ်ဖြစ်နောက်ပြီးခံစားချက်တွေအတွက်ပဲဖြစ်အကောင်းဆုံးခံစားချက်တွေတွေကတခုလို့မမောရတော့ယုံကြည်ပါတယ်။ 70 TV ပရိသတ်ကြီးအားလုံးလည်းဘလောက်ပဲအကြက်တဲတွေကြုံတွေ့စီကမှုဟာသရှိတော်လေးနဲ့ပျော်ပျော်ရွှင်ရွှင်ကြော်လွားဖြတ်သန်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရှင်။